ော်သေးရုပ်ရှင်တိုက်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့ရုပ်ရှင်ရုပ်အစီအစဉ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေဒီတစ်ပတ်ရုပ်ရှင်ရုပ်ကဏ္ဍအတွက်ရွေးချယ်ထားတဲ့ဇာတ်ကားကတော့စူပါဟီးရိုးဖြစ်တဲ့ပရိသတ်တွေအားလုံးစောင့်မျှော်နေကြတဲ့ Aquaman ဖြစ်ပါတယ် DC Comics ရဲ့ဇာတ်ကောင်တစ်ကောင်ဖြစ်တဲ့ Aquaman အကြောင်းကိုစိတ်ဝင်စားဖွယ်ဇက်အိမ်အခင်းအကျင်းစံသစ်လာပါတဲ့ရိုက်ချက်တွေနဲ့ရိုက်ကူးတင်ဆက်ထားတဲ့ဒီဇာတ်ကားကိုဒီဇင်ဘာလရဲ့အကောင်းဆုံးရုပ်ရှင်ဇာတ်ကားတစ်ကောင်အဖြစ်သတ်မှတ်ရပါလိမ့်မယ်Legend has it that one day, a new king will come who will use the power of the trident to put Atlantis back together again.အကွာမန်ဇာတ်ကောင်ကိုအရင်ထွက်ရှိခဲ့တဲ့ဘတ်မန်စူပါမန်ဒေါင်းအော့ဖ်ဂျက်စတစ်နဲ့ဂျက်စတစ်လိဂ်ဇာတ်ကားတွေမှာကြည့်မြင်ခဲ့ရပြီးဖြစ်ပေမဲ့ဒီဇာတ်ကားကတော့အကွာမန်ရဲ့ဘဝဆက်ကြောင်းနဲ့ရေအောက်ခဏပြီးထားတဲ့ ठी နဲ့အမွေခံဖြစ်လာတဲ့အကြောင်းအပြည့်စုံတရုပ်ဖော်တင်ဆက်ထားတာကိုကြည့်မြင်ရမှာဖြစ်ပါတယ် He spent his entire life training training to be the bestအမေရိကန်ပြည်အောင်စုမိန်းပြည်နယ်ကသောမတ်စ်ကာရီဆိုတဲ့မိပြတိုင်းမှုကမုံတိုင်းထံနဲ့ညတညမှာအမျိုးသမီးတဦးကိုကယ်ဆယ်ခွင့်ရခဲ့ပါတယ်။ My father was a lighthouse keeper. အဲ့ဒီအမျိုးသမီးကအတ္တလန်တရေအောက်နိုင်ငံကြီးရဲ့အတ္တလန်နာဘုရင်မပဲဖြစ်ပါတယ်။သူတို့နှစ်ဦးကချစ်ကြွဝင်ပြီးတော့အတူတကွနေထိုင်ခဲ့ရမှာတားတရမွေးဖွားခဲ့ပါတယ်။ဒါပေမဲ့ဘုရင်မကမိသားစုကိုခွဲခွာပြီးတော့ရေအောက်နိုင်ငံကိုပြန်သွားခဲ့တာကြောင့်အာတာကာရီလို့အမည်ပေးထားတဲ့သူ့သားလေးကလည်းအချင်းတော်ဘူကိုရဲ့စောင့်ရှောက်တင်ကြားမှုအောက်မှာပဲကြီးပြင်းလာခဲ့ရပါတယ်။အတာကာရီကအွေရောက်လာတဲ့အချိန်မှာအတ္တလန္နာမင်းသားတပါးရဲ့စွမ်းရည်တွေနဲ့ပြည်စုံခဲ့ပေမဲ့တာမလူနဲ့သွေးနှောထားသူဆိုတော့အကျဉ်ခံခဲ့ရပါတယ်။တရက်မှာတော့နျူကလ িয়ার စွမ်းအင်သုံးရင်ငုတ်တင်မော်ဒစ်စင်ကိုပင်လယ်ဓားမြတွေကဆင်းနေတိုက်ခိုက်ခဲ့ရမှာအတာလည်းပါဝင်ပတ်သက်ခဲ့ပါတယ်။ဒီဖြစ်ရက်မှာပင်လယ်ဓားမြခေါင်းဆောင်ဂျက်စီဂိန်းတေဆုံးပြီးတော့တာဖြစ်သူဒေးဗစ်ကအတာကာရီကိုအညှို့ထားပြီးတော့လက်စားချေဖို့ကြိုးစားလာခဲ့ပါတယ်။တဖက်မှာလည်းအာတာကသူ့ရဲ့အမေတူဖအေကွဲညီကိုတော်ဆက်တဲ့အတ္တလန်နိတ်မင်းသားဘယင်ကြီးနာရီယပ်စတိုနဲ့ရင်ဆိုင်ပြီးတော့ချင်းမွေနန်းမွေတိုက်ပွဲကိုဆင်နွှဲနေရပါသေးတယ်။အာတာကာရီအနေနဲ့ရေအောက်ကဘာနဲ့ရေမျက်နှာပြင်ထက်ကလူသားတွေကြားမှာဖြစ်ပွားလာမဲ့စစ်ပွဲတွေကိုဘယ်လိုကာကွယ်တားဆီးပေးမလဲ။စွန့်ရင်မြင့်စူပါဗီလိန်ဘလက်မန်တာအဖြစ်အသွင်ပြောင်းလဲသွားတဲ့မဟာရန်သူတော်ဒီဒေးဗစ်ကိုဘယ်လိုတိုက်ခိုက်အနိုင်ယူနိုင်မလဲဆိုတာကိုတော့ပိတ်ကားပြင်ပေါ်မှာစောင့်မျှော်ရှုစားကြရမှာဖြစ်ပါတယ်။ You'd be the one to unite our two worlds.Atlantis has always had a king. Now I need something more. But what could be greater than a king?အကွာမန်ဇာတ်ကားက DC Superhero ဇာတ်ကားရဲ့6ကားမြောက်ဇာတ်ကားဖြစ်ပြီးတော့နာမည်ကြီးရုပ်ရှင်ကုမ္ပဏီ Warner Bros ကရိုက်ကူးဖြန့်ချီထားပါတယ်။ဒီဇာတ်ကားကိုမလေးရှားနယ်ပွား Australia Director James Wan ကတာဝန်ယူရိုက်ကူးခဲ့ပြီးတော့အကြီးကဇက်ကောင်အာတာကာရီတစ်ဖြစ်နဲ့အကွာမန်အဖြစ် American မင်းသား Jason Momoa ကပါဝင်တရုပ်ဆောင်ထားပါတယ်။အကွာမန်ဇာတ်ကားကိုနိုဝင်ဘာလ26ရက်နေ့ကလန်ဒန်မြို့မှာမိတ်ဆက်ပြသခဲ့ပြီးတော့အခုလ9ရက်နေ့မှာတော့တရုတ်နိုင်ငံမှာစပြီးရုံတင်ပြခဲ့ပါတယ်။အခုလ21ရက်နေ့မှာတော့ American အပါအဝင်တစ်ကမ္ဘာလုံးဖြန့်ချီရုပ်တည်မှာဖြစ်ကြောင်းတရင်ကောင်ပါလိုက်ရပါရဲ့ရှင်။တဆက်ထဲမှာပဲအကွာမန်ရုပ်ရှင်ဇာတ်ကားနဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတစ်ပုဒ်ကိုလည်းတင်ဆက်ပေးသွားအောင်ပါမယ်။အဲ့ဒါကတော့အကွာမန်ရုပ်ရှင်ဇာတ်ကားရဲ့လက်ရှိ box office ဝင်ငွေကဒေါ်လာသန်း300နီးပါးအထိရှိလာခဲ့ပါပြီ။ Christmas ကာလမှာအကြီးအကျယ်အောင်ပွဲခံမဲ့ super hero ဇာတ်ကားအဖြစ်လည်းမီဒီယာတွေကသုံးသပ်ထားတဲ့သတင်းပဲဖြစ်ပါရဲ့။ဒီဇာတ်ကားကလွန်ခဲ့တဲ့5ရက်အတွင်းတရုတ်ဈေးကွက်မှာဒေါ်လာတန်120ကျော်ရှာဖွေပေးနိုင်ခဲ့တာကြောင့်အရင်ထွက်ရှိထားတဲ့ DC Comics ရဲ့ Wonder Woman ဇာတ်ကားရဲ့ဝင်ငွေကိုကျော်လွန်သွားပွဲရှိနေကြောင်းလည်းသိရှိရပါတယ်ဒီတစ်ပတ်ရဲ့ရုပ်ရှင်ရဝန်ခန္ဓာကိုတော့ဒီမှာပဲရနာပြီးနောက်လာမယ့်သတင်းပတ်တွေမှာလည်းစိတ်ဝင်စားဖို့ကောင်းတဲ့အသစ်ထွက်ရုပ်ရှင်ဇာတ်ကားတွေနဲ့ကြိုတင်မိတ်ဆက်ဖော်ပြပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုအားပေးဖို့ပြောကြားရင်းနဲ့နှုတ်ဆက်လိုက်ရပါရဲ့ရှင်